ယောက်ျားမရှိတော့လေနင်တို့2ယောက်ရှိနေငါတော့တော်တော်အဆင်ပြေသီလား9ယောက်ျားလည်းဝေးသွားနေတဲ့အချိန်ဆိုငါတော်တော်ပင်ပန်းတာဟာ ဘမစား အော်ကိုရအိမ်နောက်ပြီးမှစရမှာ တယောက်တနေရစီ ဟုတ်တယ်လေတယောက်တနေရာစီညီမလေးခွဲပေးထားတာ ဟောရကိုရလူကြီးဆိုတော့နည်းနည်းရှက်တယ် နင်တို့2ယောက်အရင်ဈေးပဲမလား ဟုတ်တယ်လေညီမလေးကိုတို့အရင်သေးတယ် အေးပါနင်တို့ကိစ္စဝိစ္စပြီးတော့မှဈေးပို့မတောင်းနဲ့တော့ငါမပေးနိုင် ဩဈေးကတော့ပုံမတောင်းပါဟာတို့ကပုံမှန်ဈေးပဲ အင်းမနားလဲပါတယ်ပြီးတော့နင်တို့တွေရှိနေတော့ငါတို့လည်းအဆင်ပြေတာပေါ့ဟာဟုတ်တယ်မလား ဒီကစင်ပြေဆိုမှတခုတော့ပြောအောင်မယ်ဟာဟုတ်နေအရင်တစ်ခါတော့ကျန်းတယ်ဟာဟုတ်တယ်ငါတို့ကပင်ပန်းတယ်ဟာ နင်တို့ကလည်း2ယောက်ကြီးဖြစ်နေပြီးတော့ပင်ပန်းတာလားဟာအားကောင်းမောင်းတဲ့ကြီးတယ် တို့လည်းလူပဲလေဟာမောတက်တယ်ပင်ပန်းတက်တယ်လေနေရတယ် ဟုတ်ပါပြီဟာနားလဲပါပြီခါတော့ငါရှော့ရှော့ပေါ့ပေါ့လေးလို့မဟုတ်ပြီလားအော်ဒါနဲ့9ယောက်ျားမရှိတော့လေနင်တို့2ယောက်ရှိနေငါတော့တော်တော်အဆင်ပြေသီလား9ယောက်ျားလည်းဝေးသွားနေတဲ့အချိန်ဆိုငါတော်တော်ပင်ပန်းတာဟာ နားလဲပါဟာနားလဲပါစင်ပြေကြလား ဟမ်ဘာ ပြည်နေကြတာပေါ့ဟုတ်တယ်ဟုတ်တယ်ပြည်တယ်ဆရာတော့ပြည်တယ်ဟုတ်တယ်ဘာနဲ့ပါလို့ရလဲနော်ရတာပေါ့နော် ရတာပေါ့ရတယ်လေအော်အားကောင်းမောင်းတဲ့ဒီခန္ဓာကိုယ်ဒီ site နဲ့အဆင်ပြေတာပေါ့ရတယ်အော်ဒါနဲ့ဟိုဈေးကဘယ်လောက်ပေးရမှာလဲသူတို့လိုပဲအရင်အများကြီးမပေးနိုင်ဘူးနော် ဈေးညီမလေးလေဒီလိုခွင့်ရလို့ဆိုတော့နှခါပြောင်းဈေးတွေပါလေပြောမလို့ကိုကြီးကတော့ပေးအောင်ပါဒီလိုမျိုးကိုကြီးချင်တော့ရတယ်မလားအစ်စင်လည်းကားတယ် ပိုအဆင်ပြေတာပေါ့နင်တို့2ယောက်လည်းနည်းနည်းတက်တာလို့တက်တာညာပါနော်အချိန်ကတော့ငါဟိုညနေလောက်ငါအိမ်လာခဲ့လိုက်ပြီနော်အိမ်လိပ်စာကိုပို့ပေးလိုက်မယ်သူ့ကိုတခါတည်းခေါ်ရင်ခေါ်ခဲ့လိုက်အေးနော်အေးဟုတ်ပြီ ငါသွားလို့မရဘူးနေလိုက်ပါညနေမှသွားမယ်လေညနေမှလား အဲ့တဲ့ အဓိကပဲနော်အဲ့ဒါလည်းပေါ်ရတာပါ အဲ့ဒါသူ့ခေါ်ခဲ့လိုက်တော့ငါသွားပြီနော်အိမ်ကနေစောင့်နေမယ်နော်ဟုတ်ပြီနော် ကဲလိုက်အောင်ရောအော်ညနေပုံးပိုက်ကြည့်လိုက်ပုံးတက်လိုက်လေတော့လိုက်စိတ်ကြိုက်ကြည့်တယ်တော့ပဲသွားစိတ်ချရပါမယ်ဩစိတ်ချရတယ်ကျွန်တော်လည်းပေါ်ရတာဟုတ်ကဲ့ကျွန်တော်နော်ကျွန်တော်တို့လုပ်နေတာတော့ကြာတယ်ဟောလေ ဒီနေ့ချက်လိုက်နော်ဒီချောင်းကွဲမယ် ကဲမကြက်အေးကိုမလာသေးဘူးလားငါတို့လုပ်တာမောတယ်ကွာဖုံးဆက်ထားတယ်ဒီကိုအတိအကျပြောလာလိမ့်မယ်ဟောလာတယ်ကိုနောက်ကျသွားလား နောင်ကြပါဘူးကိုရဲ့ကွတ်တိ အဲ့ဒါပဲကိုကြီးတို့စမ်း စမလေးကိုရဲ့ ဘမစား အော်ကိုရအိမ်နောက်ပြီးမှစရမှာ တယောက်တနေရစီ ဟုတ်တယ်လေတယောက်တနေရာစီညီမလေးခွဲပေးထားတာ ဟောရကိုကြီးလူကြီးဆိုတော့နည်းနည်းရှက်တယ် အော်ဒါနဲ့ဟိုကိုယွန်တက်လိုက် ဒီနေ့တော့ရှောင်းတယ်ဒါပေမဲ့ဒီလိုကိစ္စမျိုးဆိုတာနည်းနည်းလေရှောင်းလို့မရတာ ဟုတ်တာဗောကိုရဲ့ဟုတ်တယ်လေဟုတ်တယ်အဲ့ဆိုမယွန်တက်ဘူးဆိုကိုရဲ့လက်တွေပါစွတ်မနေနဲ့တော့ကိုဒီတိုင်းသာဆေးလိုက်တော့ မဟုတ်ကိုရေချိုးလာပြီးပါ ဟုတ်ဘူးလေကိုရဲ့ပြောမှာမဟုတ်ဘူးလေကိုရဲ့ဟိုအိမ်နာကွက်ကိုဒီတိုင်းဆေးလိုက်တော့လက်နဲ့ဆေးမှကြောင်ကြောင်များတွေပြောင်းနေညီမလေးအတန်းကြိုက်လို့လေအဲ့လက်တွေပါစွတ်မနေနဲ့လားအိမ်နာကွက်ဆေးရမှာလေ ဒီတော့ဆရာကိုရ ဟုတ်တယ်လေဟုတ်ဘာလို့လဲကိုယွန်လို့လား မဟုတ်လေကိုတို့ခိုးခိုင်းနေဆိုတာ ဟုတ်တယ်လေဟုတ်တယ်ကိုရဲ့ညီမလေးယောက်ျားမရှိအရန်ပင်ပန်းအိမ်လုတ်တွေကြောက်ထဲလောက်ရတာဆိုအားကြောင့်မို့ဟိုကောင်လေးတွေလားသူတို့တပတ်တစ်ခါကျွန်မပတ်စံပေးပြီးတော့သူတို့ခေါ်ငှားပြီးဆေးခိုင်းတာရှော့ခိုင်းတာခိုင်းရကျန်းနေပါလေပါတိုက်ရအောင်ပါကိုရဲ့ဘာလို့လဲ အိမ်ချင်းခိုင်းတာ ဟုတ်တယ်ကိုရဲ့ဘာချင်လို့လဲအိမ်နာမဆေးကြုံလားယွန်လို့လား ဆေးရတော့မှာပေါ့ အဲ့လိုလုပ်ပါကိုရဲ့ ဟောငါကအိမ်နာမဆေးကြိုးတင်နေကိုဟောကာလေးမြညီလေးလှုပ်လိုက်ညီလေးကအိမ်နာတော့ဆေးလိုက်လိုက်ကြည့်တယ်ကိုကြီးကကိုကြီးကနည်းနည်းတက်ကြည့်လို့ဒီကိစ္စနဲ့နည်းနည်းလန့်ဝေးကိုကြီးလှုပ်တဲ့လောက်ကဘာလှုပ်ညီလေးကဆာစမိုင်းနာချော်တာဒီမှာတက်ဘိုင်းအောင်လေဘိုင်းအောင်မေးမယ်ဆိုတာလေ